မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီမှာအားလုံးပါဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီကတိုက်လေရင်နဲ့ဂရီနီပြည်နယ်ဖရူဆိုမြို့နယ်အနောက်ဘက်ခြံကရွာတရွာကိုဘုံသီးနဲ့ပစ်ချခဲ့လို့နေအိမ်တချို့မီးလောင်ပျက်စီးခဲ့ပါတယ်။စိုက်တီယုတ်စီဒီတောင်တက်လမ်းမှာရှိတဲ့တရားတစဉ်မိုင်းခွဲဖျက်ဆီးခံလိုက်ရလို့ဖျားပူး200လောက်ပိတ်မိနေပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်ကမုံတိုင်းဒုက္ခသည်တွေကိုကူညီပေးမဲ့အဖွဲ့တွေဘာလို့တားမြစ်ခံထားရတာလဲ။စကိုင်းတိုင်းဝက်လက်မြို့နယ်အတွင်းကစစ်ကောင်စီရဲ့ပစ်ခတ်မှုတွေကြောင့်ဈေးတွေတွေအပါအဝင်အရက်သားတွေတိတ်ဆုံးခဲ့ရတဲ့အကြောင်းသတင်းပေးပို့ချက် KNU ထိန်းချုပ်နယ်မြေတဲ့ဒီနှစ်ငှက်ဖျားယောဂါကဘလောက်ထိဆိုးရွားနေတယ်လဲဆိုတာနဲ့ပူတာအိုဒေသခံတွေစမ်းမရေးဆောင်ရှောက်မှုဘာကြောင့်လိုအပ်နေတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစမ်းမိတ်ကနေတင်ဆက်ပြီးသွားမှာပါရှင်။ဒီကနေ့မနက်၄နာရီခွဲဝင်းကျင်အချိန်မှာစစ်ကောင်စီကတိုက်လေရင်နဲ့ဂရီနီပြည်နယ်ဖရူဆိုမြို့နယ်နောက်ဖက်ချမ်းရှိကျေးရွာတရွာကိုဘုံကျဲတက်ခိုက်ခဲ့လို့နေအိမ်တချို့တွေပျက်စီးမီးလောင်ပြာကျသွားပါတယ်။ဘုံကျဲတက်ခိုက်ခံရပြီးစစ်ကောင်စီရဲ့ကင်းထောက်လေရင်တွေမကြာခဏပြန်တန်းနေတယ်လို့တရခါနေကပြောပါတယ်။စစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတက်ခိုက်နေတဲ့ဖရူဆိုမြို့နယ်နောက်ဖက်ချမ်းဟာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေဖြစ်ပြီးတရခါနဲ့တိုက်ပွဲဖြစ်ပွားတဲ့ဒေသကလာရောက်တင်းရှောင်ခုံလုံးနေကြတဲ့စစ်ပေးရှောင်တွေပဲနေထိုင်တဲ့နေရာဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လ22ရက်နေ့ကနေ24ရက်နေ့အထိဖရူဆိုမြို့နယ်နောက်ဖက်ချမ်းကိုစစ်ကောင်စီကလေရင်နဲ့3ရက်ဆက်တိုက်ဘုံကျဲတက်ခိုက်ခဲ့ပြီးတဲ့နောက်စာတင်ကျောင်းတွေပြန်ဖွင့်လှစ်နိုင်ခြင်းမရှိသေးတယ်လို့ဒေသခံတွေကလည်းခြေရာတွေထဲကိုပြန်မလာရဲသေးတာကြောင့်တောတောင်ထဲခလုံးနေကြပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်ကြိုက်ထီယိုစီတီတောင်တက်လမ်းမှာရှိတဲ့တရားတစင်းဟာဇူလိုင်လ6ရက်နေ့ညနေ3နာရီအချိန်လောက်မှာမိုင်းခွဲဖျက်ဆီးခံလိုက်ရပြီးဖျားဖူးရံနဲ့ချီပိတ်မိနေတယ်လို့ဒေသခံတွေကပြောပါရယ်ကြိုက်ထီယိုတောင်တက်ကားလမ်း10မိနစ်စခန်းအကျော်က၄ဖာတော်တရားကိုကရီနီအမျိုးသားလွတ်မြောက်ရေးတပ်မတော် KNL လေ PDF ပူးပေါင်းတပ်ဖွဲ့တွေကမိုင်းခွဲဖျက်ဆီးခဲ့တာဖြစ်ပါတယ်။မိုင်းခွဲဖျက်ဆီးခံရတာကြောင့်ပေ90လောက်ရှည်တဲ့၄ဖာတော်တရားပြိုကျပျက်စီးခဲ့ပြီးလူထိခိုက်ဒဏ်ရာရတာမျိုးမရှိဘူးလို့ဆိုပါတယ်။၄ဖာတော်တရားဖျက်ဆီးခံရတာကြောင့်တောင်တက်တဲ့ကားတွေသွာလာလို့မရတော့သလိုစိုက်ထီယိုတောင်ပေါ်မှာရှိနေတဲ့ဖျားပူး200ကျော်နဲ့တောင်ပေါ်မှာနေတဲ့သူတွေကင်းမွန်ချောင်းဘက်ကိုပြန်ဆင်းဖို့အခက်အခဲဖြစ်နေကြပါတယ်။စကိုင်းတိုင်းနိုင်ရွံ့မြို့နယ်နာကလင်းနဲ့ကင်တပ်ဌာနချုပ်ရှိတဲ့ဘက်ကိုစစ်ကောင်စီတပ်ကဆန်နဲ့ဆက်3စီတဲယူခွန့်ကိုပိတ်ထားတာကြောင့်ဆန်နဲ့စီဆေးတွေအဆမတန်မြင့်တက်နေတယ်လို့ဒေသခံတွေကပြောပါတယ်ပုံမှန်အဖြစ်တလူကျေးရွာနဲ့တကားကျေးရွာဘက်ကိုဆန်နဲ့ဆက်3စီတင်ပို့ရမှာအုံပြုရတဲ့တနိုင်းချောင်းလန်းကိုတလူမှထိုင်ထားတဲ့စစ်ကောင်စီတပ်ကဆန်နဲ့ဆက်3စီတဲယူခွန့်ပိတ်လိုက်တာကြောင့်အခုလိုဈေးတက်လာတာလို့ဒေသခံတယောက်ကပြောပါတယ်လက်ရှိရေလန်းကြောင်ပိတ်လိုက်တာကြောင့်ဆက်သုံးစီနဲ့ဆန်တွေကိုခန်းတီးလဟဲဘက်ကနေကုန်းကြောင်နဲ့တင်ရင်းနေရပေမဲ့လမ်းပန်းဆက်တွေရေခက်ခဲတာကြောင့်ဆန်တဲ့ကိုအရင်တုန်းက3,000ရှိခဲ့ပေမဲ့အခုတော့ကျပ်3,000ခွဲဆက်သုံးစီတပေပါ12,000ကနေ14,000အထိမြင့်တက်သွားတယ်လို့တည်ရပါတယ်ချင်းပြည်နယ်မင်းတပ်မျိုးနယ်အတွင်းမှာရှိတဲ့တဘာဝပေါက်ပင်တွေဖြစ်တဲ့ရှားပါပင်မြင့်တစ်ခွအမျိုးမျိုးကိုရှာဖွေတာနဲ့ရောင်းဝယ်ဖောက်ကားတာတွေကိုလုံးဝခွင့်မပြုဘူးလို့မင်းတပ်မျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ပါတယ်။ပဇွန်နီလုံးဖြူတုရိုးတန်ရှည်စတဲ့ပင်မြင့်တွေမှာပေါက်တက်တဲ့ရှားပါတစ်ခွအမျိုးမျိုးကိုတစ်တောထွက်ပစ္စည်းအဖြစ်ရှာဖွေရောင်းဝယ်နေတာတွေကိုကန့်သတ်လိုက်တာဖြစ်တယ်လို့မင်းတပ်မျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ခံကိုရောမန်ကပြောပါတယ်။မြေကြီးပေါ်မှာကပ်ပေါက်တဲ့တစ်ခွမျိုးတွေဖြစ်တဲ့တလုံးပူတိုင်းလုံးကျော်တပင်ရွှေထီစတဲ့တစ်ခွတွေကိုမင်းတပ်မျိုးနယ်ပါအဖကခွင့်ပြုထားပေမဲ့ပင်မြင့်ရှားပါတစ်ခွတွေလို့ဈေးကောင်းမရတာကြောင့်ဒေသခံစီးပွားရေးသမားတွေကပင်မြင့်ရှားပါတစ်ခွမျိုးမျိုးကိုပဲရှာဖွေပြီးတော့ရောင်းဝယ်ဖောက်ကားနေကြတာလို့ဆိုပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်လေဘေးသင့်ပြည်သူတွေအတွက်ဆန်ရိတ်ခါထောက်ပံ့မဲ့ကိုရော်တဘာဝနဒီနဲ့အဖွဲ့တို့ဟာစစ်တွေမျိုးကြောက်တန်းဂိတ်ကနယ်လုံးဝင်ကြီးရဲ့ခွင့်ပြုချက်မပါလို့ဆိုပြီးတားမြစ်ခံထားရပါတယ်အသေးစိတ်ကိုတော့နရင်ဂျရာကအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်ဖြစ်စဉ်ကတော့ဇူလိုင်လ5ရက်နေ့မှာဖြစ်ပွားခဲ့တာပါစစ်တွေမျိုးကနေပုံနာကျွန်းမြို့နယ်တော်ဖျားချောင်းဒေသမှာရှိတဲ့ရွာပေါင်း10ရွာကမုန်တိုင်းသင့်ပြည်သူတွေအတွက်ဆန်အိတ်တွေထောက်ပံ့ဖို့တွားရင်ကနေတားဆီးခံခဲ့ရတာဖြစ်ပါတယ်ပုံနာကျွန်းမြို့နယ်အုပ်ချုပ်ရေးမှုရဲ့ခွင့်ပြုထားတဲ့ထောက်ခံစာကိုပြခဲ့ပေမဲ့လည်းအဲ့ဒီဂိတ်ကလက်မခံခဲ့ပါဘူးနောက်ပိုင်းနေ့လေတနားရီလောက်မှတွားခွင့်ပြုခဲ့တယ်လို့ကိုရော့သဘောဝနဒီကမိကြပါတယ်နေလုံးဝင်းထောင်းနေလုံးဝင်းကြီးလက်မမပါလို့ပါအမရှိပါမလားဆိုပြီးတော့တော့ပြန်ဟဲ့ဘခိုင်းကြပါပုံနာကျွမ်းမွန်းနေဒီခုခိစားကပုံနာကျွမ်းမွန်းနေတော်ပဲရှောင်းနေသားရေဇမ်မတိရှောင်းနေသားရေပါပုံနာကျွမ်းမွန်းနေတော်ကဒီနေ့ဖောင်းမှုချက်ရပြီးတော့ပါနောက်ကတော့လို့ကိုတော့ဖောင်းမှုချက်ရပြီးတော့ပါအိုင်ဒီကပုံနာကျွမ်းကဘယ်ရတာဆောင်ဘယ်လိုဆိုင်ကဘယ်လိုဆိုတာအားရှိပါလေအဲ့ဒီနေ့ကတားဆီးခံလိုက်ရလို့ဆန်အိတ်တွေကိုဆက်လင်းနဲ့လာသေးပေးမဲ့ဒေသခံတွေလည်းအချိန်တရက်နင်းနာခဲ့ရတဲ့အတွက်စိတ်မကောင်းဖြစ်မိတယ်လို့ကိုတော့သဘောဝနေဒီကဆက်လက်မိကြပါတယ်စားတဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုခရီးသွားလာခွင့်တွေပိတ်ပင်ထားလို့မုန်တိုင်းသင့်ပြည်သူတွေဟာလုံလောက်တဲ့ထောက်ပံ့မှုတွေမရရှိလို့အခက်အခဲတွေနဲ့ရင်ဆိုင်နေကြရပါတယ်။မုန်တိုင်းသင့်ပြည်သူတွေကိုကူညီပေးနေတဲ့ပြည်ရင်းအဖွဲ့အစည်းတွေ NGO, INGO စားတဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုခရီးသွားလာခွင့်တွေပိတ်ပင်ထားလို့မုန်တိုင်းသင့်ပြည်သူတွေဟာလုံလောက်တဲ့ကူညီထောက်ပံ့မှုတွေမရရှိလို့အခက်အခဲတွေနဲ့ရင်ဆိုင်နေကြရစေဖြစ်ပါရဲ့ရှင်။စကိုင်းတိုင်းဝက်လက်မြို့နယ်တမယိုးရွာနားမှာစစ်ကောင်စီတပ်ဖွဲ့ရဲ့လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်မှုကြောင့်ဈေးတဲ့အမျိုးသမီးတွေအပါအဝင်အရသား9ယောက်သေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါရယ်။အသေးစိတ်ကိုကချင်သတင်းဌာနအမိုးကသတင်းပေးပို့ထားပါရယ်။အသေးစိတ်ကိုကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါရယ်ရှင်။ရွာသားကြီးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာမနေ့ကမနေ့ပိုင်း၄နာရီဝန်းကျင်မှာတမယိုးရွာဘက်ကိုစစ်ကြောင်းပြန်လည်ထွက်ခွာခဲ့ရာလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ဒေသခံတွေတိတ်ဆုံးခဲ့ရတာဖြစ်တယ်လို့ဒေသခံတဦးက KNG ကိုပြောပါတယ်။သူကရသားကြီးကိုကျွန်တော်တို့ရောက်တဲ့ဆက်ရသားကြီးကနေမှာကျွန်တော်တို့ဒီမနေ့၄နာရီလောက်ပေါ့ဗျာမနေ့၄နာရီလောက်ကိုစစ်ကြောင်းထွက်တာကြာစစ်ကြောင်းထွက်ကြတော့သူကဈေးတယ်ကမနေ့၅နာရီလောက်ဆိုရင်သူကအမနာ900ဆိုတော့အဘကဈေးတော်ရောက်နေပြီအဲရောက်နေချိန်မှာသူတို့ကဒီလမ်းကြောလုံးမှာသတိစိတ်နဲ့ထွက်လာပြီးတော့ဒီမနာ900လောက်ကျစီတမယိုးရွာရောက်နေပြီတမယိုးရွာရောက်တော့ကျတော့ကျွန်တော်တို့အဘမှာရှိရဲအမျိုးသမီး၄ဦးမျိုးသား၃ဦးပေါ့နော်စုစုပေါင်း9ဦးအဲဒီဆိုင်ကဈေးတယ်ကိုပြောမှာပါအဲဈေးတယ်ကိုပတ်ပတ်လည်းပတ်ပြတယ်ပြအပတ်ပြတာမှဈေးတယ်သွားမှန်းတာဗျအမှဈေးတယ်နေပွဲကြီးပြီးတည်ရတာဒီရကန်ဈေးတယ်တွေဟာတမယိုးရွာနဲ့ဂရုကိုင်းကျေးရွာတွေကဖြစ်ပြီးရှိပန်းကုန်းကြေးရဘက်ကို၃ဘိန်းဆိုင်ကယ်တွေနဲ့နေတိုင်းဈေးရောက်မှုတွားနေကြတဲ့သူတွေဖြစ်တယ်လို့ဝက်လက်သတင်းမှန်ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူတူကပြောပါတယ်ပြကတ်ခံရမှုကြောင့်တေဆုံးခဲ့ရတဲ့ဒေတာကန်တွေဟာတမယိုးရွာကအသက်40ကနေအသက်60ဝန်းကျင်ရှိတဲ့ဒေါ်နင်းလိုင်ဒေါ်အင်းနုဝင်ဒေါ်မွေလီဦးဖိုးလွင်ဦးသိန်းလိုင်တို့ဖြစ်ပြီးတော့ဂရုကိုင်းကြေးရွာကအသက်40အရွယ်ဒေါ်ဖြူရွှေပန်းကုန်းကြေးရကအသက်30အရွယ်ကိုမိုးဝေတို့ဖြစ်ကြတယ်လို့သိရပါဗျ။အဲ့ဒီနောက်ပိုင်းစစ်ကြောင်းဟာတမယိုးရွာကနေလေတောက်ကန်ပြည်သူ14ဦးကိုတစားကန်ဖြစ်ဖမ်းဆီးပြီးတော့စစ်ကြောင်းပြန်လည်ထွက်ခွာသွားခဲ့တယ်လို့ဝက်လက်တင်းမှန်ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူတူကအခုလိုပြောပါဗျ။တမယိုးရွာလေးကနေပြီးတော့တစားကန်14ယောက်အမျိုးသား14ယောက်ကိုဖမ်းခေါ်သွား။အမျိုးသား14ယောက်ကိုဖမ်းခေါ်သွားပြီးတော့ငွေတွင်းပြူရွာအထိဒါလိုက်ခေါ်သွားတာ။လူရင်းပြည်ကရောက်မှာအဲဒါကက14ယောက်ထဲနေပြီ73ယောက်ကိုပြန်လှုပ်ပြီးတော့တယောက်ကတော့ဒီနေ့ထိဖမ်းခေါ်ထားတယ်အဲ့ဒီစစ်ကြောင်းဟာပြီးခဲ့တဲ့ဇူလိုင်လ5ရက်နေ့ကရွှေဘုဘက်ကနေထွက်ခွာလာတဲ့စစ်ကြောင်းဖြစ်တယ်လို့ကောက်ဝေးတပ်ဖွဲ့ဝင်တွေကဆိုပါတယ်ကရင်မျိုးသားအစည်းအရုံး KNU အုပ်ချုပ်နေမြေထဲမှာထွက်ပြေးတိမ်းရှောင်နေရတဲ့စစ်ပေးရှောင်မျိုးသမီးတွေနဲ့ကလေးငယ်တွေငှက်ဖြားယောဂခံစားနေရပြီးအကူအညီတွေလိုအပ်နေတယ်လို့ကရင်မျိုးသမီးအစည်းအရုံး KWO ကတန်လွင်တိုင်းကိုပြောပါတယ်အချင်းနဲ့အသေးစိတ်ကိုတော့မင်းဟန်တလမွန်ကသတင်းပေးပို့ထားပါတယ်။ထွက်ပြေးတိတ်ဆောင်နေရတဲ့ဆစ်ဆောင်ပြည်သူတွေဟာမူရင်းကလာချရောက်လာတဲ့အတွက်စားနပ်ရိက္ခာနဲ့ကျမရေးပြူစုကုသမှုအလုံးလောက်များရှိကြသလိုငှက်ဖျားယောဂါကိုပါခံစားနေရပါတယ်။ငှက်ဖျားယောဂါတွေကိုတော့ KNU တမဟာတော်ညောင်လေးပင်ခရိုင်၊ KNU တမဟာ5ဖပွန်ခရိုင်၊ KNU တမဟာ6ဒူပလျာခရိုင်တို့မှာအများဆုံးဖြစ်ပွားနေတာပါ။ငှက်ဖျားယောဂါခံစားနေရတဲ့ဆစ်ဆောင်အမျိုးသမီးတွေနဲ့ကလေးသူငယ်တွေကိုလက်မဆက်သွယ်ရေးအခက်အခဲကြောင့်ကျမရဲ့ဆောက်ရှောက်မှုကလည်းထဲထဲဝဝင်မရောက်ရှိနေဘူးလို့ကရင်အမျိုးသမီးစီယုံခေတ္တူအိုဒုတိယဥက္ကဋ္ဌနော်စီစီဟဲကပြောပါရယ်
အခုထပ်ပြီးနေတဲ့အချိန်မှာမိုးကရွာတော့လေအခုဆိုလို့ရှိရင်ဒီမိခင်ရဲ့ကလေးတွေများတော့အပြည့်ဟိုပါပေါ့နော်မလေးရီးယားနော်ဒီနှစ်ဖြာပိုးနဲ့ပတ်သက်တဲ့ရောဂါတွေကိုဟိုခံစားရတယ်ပေါ့နော်ဒီကျန်းမာရေးဆောက်ရှောက်မှုကလည်းကျန်းမာရေးဆောက်ရှောက်မှုဝန်ဆောင်မှုကလည်းအဲ့လောက်ကြီးဟိုပါတယ်လို့ပြောမလဲထက်ထက်ဟိုမပြဘူးအခုကမိုးကလည်းအရင်ရွာတယ်ဒီလိုနဲ့မှဆိုလို့ရှိရင်လန်ကြီးကလည်းတွားတာဝေးတယ်ညာတော့အပြည့်နှစ်ဖြာပေါ့နော်ငါကရောဂါခံစားနေရတယ်စားတော့ကလည်းလုံလောက်မှုရှိဘူးကျမရေးဝင်ဆောင်မှုကလည်းလုံလောက်မှုမရှိဘူး NDP တဲ့မှာဆိုလို့ရှိရင်စစ်ပေးဆောင်ပြည်သူတွေဟာတောတောင်တွေထဲမှာနေထိုင်စားတော့အိပ်ရတာဖြစ်တဲ့အတွက်ချိန်ကြိုက်တဲ့တန်ကိုခံစားနေရတာဖြစ်ပြီးချင်းတောင်အသုံးဆောင်တွေလည်းအလုံလောက်မရှိဘူးလို့ပြောပါတယ်အချိန်အတော်ကြာထွက်ပြေးတင်းရှောင်နေရတဲ့စစ်ပေးဆောင်ပြည်သူတွေထဲကကလေးသူငယ်တွေဟာအစာရေစာကိုအချိန်နဲ့တပြေးညီလက်လန်းမိနိုင်မှုနဲ့စားနပ်ရိက္ခာလုံလောက်မှုမရှိတဲ့အတွက်ယောဂါတွေဖြစ်ပွားပြီးအသက်ဆုံးရှုံးတာမျိုးလည်းရှိနေတယ်လို့ကရင်လူခွင့်ရေးအဖွဲ့ KHRG စီယုံလွှတ်စော်ရေးတာဝန်ခံစောနနာစုကပြောထားပါဗျ။အယသပြည်သူလူထုအပေါ်ပြစ်မှတ်ထားပြီးစစ်ကောင်စီတပ်ရဲ့ပြစ်ခတ်တိုက်ခိုက်မှုနဲ့လူခွင့်ရေးချိုးဖောက်ကျူးလွန်လှုပ်ဆောင်မှုတွေကြောင့်ကဲညူနယ်မြေအတွင်းမှာထွက်ပြေးတင်းရှောင်နေရတဲ့စီပေးရှောင်ဦးရေ6သိန်းနီးပါးရှိနေပါဗျ။ကချင်ပြည်နယ်ပူတာအိုခရိုင်လုံရှာရံအုပ်စုမှာရှိတဲ့တန်ကြာကျေးရွာအတွင်းရာသီတုပ်ကွေးဖျားနာမှုတွေကြုံနေကြပြီးရွာထဲမှာတော့ဆေးရုံဆေးကမ်းမရှိတာကြောင့်အခက်အခဲတွေဖြစ်နေကြပါတယ်ဒီအခြေအနေကိုသူတို့ဘလို့ဖြေရှင်းနေကြပါသလဲသူတို့ရဲ့အခက်အခဲတွေကဘာတွေလဲစာရတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအကြ ਾਇ ရတင်ဆက်ပေးထားပါတယ်တန်ကြာရွာကဒေရခန်တွေမူရတီဝန်လာရနဲ့ရတီတုတ်ကွေးဖျားနာမှုတွေကြောင့်ဆေးရုံဆေးခတ်မရှိလို့ပူတာအိုအထိဆေးသွားရောက်ကူးတနေကြရတယ်လို့ဒေရခန်တွေကပြောပါရယ်မူရတီချင်းလမ်းပတ်စစ်တွေရဲ့အခက်အခဲပြင်ငွေကြေးအခက်အခဲတွေလည်းရှိနေတယ်လို့ဒေရခန်ယမီယဖတယောက်ကပြောပါရယ်ချစ်ပြခန်မူကအထင်တန်းအစိုးရငုကလည်းဘာချစ်ရကုနာဖို့အချစ်ပြခန်ကောစီဘေကန်ဆိုတာကကျွန်တော်တို့ကြေးရွာမှာအစိုးရဘက်ကနေဖွင့်ပေးတဲ့စေကန်ကမရှိပါဘူး။ဒါပေမဲ့တခါတလေ NGO ကူညီထောက်ပံ့ရေးအဖွဲ့အစည်းဖြစ်တဲ့ World Council ကနေစေပေးမှုတော့ရှိတယ်။ဒီမှာကပဲအစိုးရဘက်ကနေလည်းစီဘေကန်ပေးထားတာမျိုးမရှိပါဘူး။ပြီးတော့ရွာထဲမှာလည်းစေဆိုင်ဖွင့်ရောင်းတဲ့သူတွေလည်းမရှိပါဘူး။လက်ရှိမှာကျေးရွာတာရီကရတီတုတ်ကွေးဝမ်ပြဲဝမ်ရှောကောင်းကိုက်နာစီပန်းနာရင်ကြအပြင်ခနာကိုကိုက်ခဲတာတွေဖြစ်နေတယ်လို့ဆိုပါတယ်အဲ့ဒီချိန်မှာကလေးတွေတက်ကြီးရွယ်တွေအပြင်ကိုဝန်ဆောင်မိခင်တွေစီမှာအဖြစ်များတယ်လို့ဆိုပါတယ်ရွာမှာစေယုံစေခတ်မရှိတဲ့အပြင်ဆေးရောင်းတဲ့ဆိုင်တို့ဆေးပေးခန်းနုရောင်မှမရှိဘူးလို့ဆိုကြပါတယ်ဒီလိုရတီရောက်ချိန်တိုင်းတုတ်ကွေးဖျားနာမှုတွေရှိခဲ့ပေမဲ့ရှင်းနှစ်တွင်မှလည်းတဘာဝဆေးရွက်ဆေးမြစ်တွေနဲ့ပဲကူတာနေကြရတယ်လို့ဆိုပါတယ်။တချို့ယောဂါတွေကိုတဘာဝဆေးမြစ်တွေနဲ့ကူတာလို့ရပေမဲ့ကြီးကြီးမားမားယောဂါတွေအတွက်တော့ပူတာအိုရှိဆေးရုံကြီးအထည်သွားပြီးဆေးကူတာမှုခံယူကြရတယ်လို့ဒေရခန်တွေကပြောပါတယ်။အခုလက်ရှိချိန်မှာယောဂအခြေအနေတွေကပြင်းပြင်းထန်ထန်မဖြစ်သေးပေမဲ့မိကင်းစာကလေးတွေနဲ့တက်ကြီးရွယ်ဦးတွေနေမကောင်းကြတာများနေလို့စိုးရိမ်ရတယ်လို့ဒရခါမြူတာတယောက်ကပြောပါတယ်။အဲဒါစင်းခုပြနိုင်ငုံမုံမာတူနိုင်တနင်္ချပ်ပြနိုင်ငုံမုံအဲဒါကနှစ်တိုင်းဖြစ်တယ်လို့ပြောလို့မရပါဘူး။တနည်းမဖြစ်ရင်နှစ်နှစ်ချာပြီးတစ်ခါဖြစ်တတ်တယ်။အရန်ဆိုးရတဲ့အချိန်ရှိသလိုမနစ်ကလည်းတိတ်ပြီးမဆိုးခဲ့ဘူးပေါ့နော်။အဲ့ဒါကကွာခြားချက်ပေါ့နော်အခုဖြစ်နေတာကလည်းအရင်ဆိုရတာတော့မဟုတ်ဘူးဒါပေမဲ့ဖြစ်တာတော့အိမ်တိုင်းပဲကလေးရှိတဲ့အိမ်တိုင်းကဖြစ်နေတာပေါ့ပြီးတော့အသက်အရွယ်ရပြီးတဲ့ဘိုးဘွားတွေရှိတဲ့အိမ်တွေနဲ့မွေးကင်းစကလေးနှုတ်ဆုအရွယ်ကလေးငယ်နဲ့မိခင်တွေရှိတဲ့အိမ်တွေတိုင်းကဖျားနေကြတယ်ဆွန်လဆမိုင်ကစပြီးရတီတုတ်ကွေးဖျားနာမှုတွေဖြစ်လာခဲ့တယ်လို့ဆိုပါတယ်လူဦးရေ600ကျော်ရှိတဲ့တန်ကြာရွာကပြည်သူတွေချင်းနေရာလောက်ကရတီတုတ်ကွေးဖျားနာနေရာကြောင်းအခြေအနေကိုစောင့်ကြည့်နေရတယ်လို့ဆိုပါတယ်။တန်ကြာရွာသားတွေကတော့သူတို့ရွာမှာကျေလက်ဆေးပေးခန်းဆောက်လုပ်ပေးကဆရာဆရာမတွေချပေးဖို့တောင်းဆိုနေကြပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။